ကွယ်လွန်သားကြပြီဖြစ်တဲ့ရဲဘော်တုံးကျိတ်ဝင်းတွေကိုရည်စူးပြီးကျန်ရစ်သူမိသားစုတွေကရေစက်ချအမြဝေလူလန်းပွဲခမ်းနာကိုဒီဇင်ဘာလ26ရက်နေ့ကဇီဝိတဒါနာတန်ခါးစေယုံကြီးမှာကျင်းပခဲ့ပါတယ်။ ရဲဘော်တုံးကျိတ်ဝင်းတွေထဲမှာ28ဦးကွယ်လွန်သွားပြီဖြစ်တဲ့အပြင်ဒီနှစ်ဟာ1983ခုနှစ်ကစတင်ဖွဲ့စည်းခဲ့တဲ့ရဲဘော်တုံးကျိတ်မိသားစုဝင်တာအေးနာရေးဖွဲ့တည်ထောင်လာတာ28နှစ်ပြည့်လည်းဖြစ်ပါတယ်။ ထောင်ကိုရာလေးဇက်တခုနှစ်ဒီဇင်ဘာလ26ရက်နေ့မှာရဲဘော်တုံးကျိတ်ဝင်းတွေဟာလက်မောင်းသွေးဖောက်တစ္ဆာရီတောက်ခဲ့ကြတဲ့နေ့ဖြစ်တဲ့အတွက်ဒီဇင်ဘာလ26ရက်နေ့ကိုနှစ်စဉ်နှစ်တိုင်းရဲဘော်တုံးကျိတ်ဝင်းမိသားစုတွေကမိတ်ဆုံစာပွဲပြုလုပ်ပြီးတွေ့ဆုံခဲ့ကြတာဖြစ်ပါတယ်။ ရဲဘော်တုံးကျိတ်ကိုပို့ဦးကျန်နေတယ်။အဲ့ဒီအချိန်ကစပြီးတော့ဖွဲ့စည်းလိုက်တာပေါ့ဒီကွာလေးပေါ့မိသားစုဝင်အားအေးနိုင်ရေးဖွဲ့လေးဆိုပြီးတော့ဖွဲ့လာတာဒီနေ့ဆို28ရက်ပေါ့နောက်တစ်ခါကွယ်လွန်သွားတဲ့ရဲဘော်တုံးကျိတ်ကလည်း27ဆိုတဲ့အတွက်အဲ့ဒီ27နှစ်နေ့ဒီနေ့မှာ27ဦးဆိုတိုက်ဆိုင်တာနဲ့ဒီနေ့ကိုအနိဗာဒာကြားနာလို့ပြောတော့เนาะရဲဘော်တုံးကျိတ်ဝင်တွေအတွက်ရည်
ဒီခန်းတော်ကိုရဲဘော်တုံးချိတ်ဝင်ပြီးသားစုတွေဆုံဆုံလင်းလင်းတက်ရောက်ခဲ့ကြပြီးပရိသတ်150ခန်းလာရောက်ခဲ့ကြတယ်လို့သိရှိရပါတယ်ရှင်။